Hello, good evening, everyone. Good evening, teacher. Good evening, teacher. Yeah, good evening. So we have already reviewed about the simple president. So we're gonna move to storytelling. So I'm gonna tell you a story, the whole story I had before we practice, and then it will be insane story. So don't worry about if you can catch every single word because I am gonna show you the whole passage after we discuss about that. Alright, ပထမဆုံးအနေနဲ့ဆရာမ story တစ်ပုဒ်ကိုဒီတိုင်းဖတ်ပြလာပါမယ်။ဆရာမနည်းနည်းရှေ့ဖတ်ပြလောက်ပါချိန်လို့လေနည်းလာအာယုံစိတ်ပြီးလို့နောက်ထောင်လို့ရေးခရပါတယ်နော်။ဒီကမသိတဲ့စာလုံးပေါင်းတွေကလည်းအများကြီးမပါပါ။နည်းနည်းပပလောက်ကတော့ဟိုနည်းနည်း vocabulary နည်းနည်းကြွေဝလောက်နည်းနည်းပပတော့ထိထားပါရဲ့။ Okay. Okay. စာကြောင်းကလေးဆရာမကနည်းနည်းလောက်ဟို story ကိုနည်းနည်းရှုံးပြီးလို့ရေးခရဲ့ simple form ပဲပြန်အောင်လုပ်ထားပြီးရနော်။ဒါပြတော့အောင်လို့သူလည်းကောင်းတော့ခက်ခွာမဟုတ်ပါ။ဆိုတော့ပထမဆုံးဖတ်ပြလိုက်ပါမယ်။ Okay, so the story name is Greedy Point. Sam and Tom were identical twins. They were so identical that even their mother found it difficult to distinguish one from the other, at least during their initiatives on Earth. However, they were very different from each other when it came to everything other than their appearance. Sam had no friends, while Tom was a great friendship maker. Sam loved sweets, but Tom loved spicy food and detested sweets. Sam was mommy's pet, and Tom was daddy's pet. While Sam was generous and selfish, Tom was greedy and selfish. As Sam and Tom grew up, their father wanted to share his fortune equally amongst them. However, Tom didn't agree, and he argued that whoever proved to be more intelligent and strong will have to get a bigger share of the wealth. Sam agreed. Their father decided to organize a competition between the two. He asked the two sons to work as long as they could and return home before sunset. The wealth will be divided in proportion to the distant cupboard. As a rule of the competition, they're not permitted to carry awards to keep track of the time. The following day, Sam and Tom set out to work. It was a rather sunny day. Sam walked slowly and steadily. Tom sprinted as he wanted to win the race and also win a greater portion of his father's wealth. Sam knew that it would be ideal to walk as far as possible from home till noon, and to come back home as it would take the same amount of time to walk back home. Knowing this, Sam decided to turn back for home at noon, so he reached home on time. However, Tom, when his greed to earn more wealth, didn't try to return home even after midnight. He worked twice as long as Sam did, and thought he would still be able to return home before sunset. He hurried back when he saw the sun turn orange. Unfortunately, he could not even make it halfway home when the sun started to set. Slowly, darkness engulfed his path, and he had to drag his tired feet back home. He had lost the race because only of his greed. Greed leads to loss. All right, this is the whole story. It's pretty short, right? The story got a boom out of Asia. A messiama de bohima, Sama immediately Lola Hotel, Jamolo, sing out of Nikiasi Yahovana. So, Pompeo Nale like Bala. Okay. Oh, all right. That's okay. Okay, that's okay. Not a cup of yabame, not a cup of yabame. Oh,
ဒါလေ listening ကနည်းနည်းရှည်လောက်ဖို့ပါနော်ရှည်လိုက်အတွက်ကြောင့်ဖြစ်လို့လေဆီယမရဲ့ကိုယ်တိုင်လေကိုစဆရှင်းလင်းကြည့်တဲ့အခါကျလို့က listening ကိုမိနစ်စက္ကန့်30ထက်ပိုပြီးအာယုံမစိုက်နိုင်ခါပါစက္ကန့်30ထက်ပိုပြီးအာယုံစိုက်လို့ခိုင်ချက်ချင်းပင်ပန်းလာပြီးလို့ခိုင်လုံးဝကိုစာမလို့ရှင်တဲ့သဘောမျိုးထင်တယ်အဲ့တော့ကိုကတော့နည်းနည်း relax ထားပါကိုဟာကိုစိတ် short ထားပါကိုနားလေနိုင်တဲ့လောက်နားလေအောင်ပဲကြိုးစားပါတလုံးရှင်းဆီယမတူရော is ရောရဟာဒီကိုပါလိုက်ပြီးနားလေဖို့မကြိုးစားပါရဲ့နော်နည်းနည်းကိုမှအဓိကစကားလုံးတိနောက်ပဲဖမ်းနိုင်အောင်ကြိုးစားပါကဲအဆင်ပြေလာပါလိမ့်မယ်ကိုမရလို့ခါလေးကိစ္စမရှိပါကိုဆီယမအခုမှစတင်ပြတဲ့ဖြစ်တဲ့ကြောင့်မလို့မရဟာကတော့ထိတ်တင်ပါရဲ့နော်ကဲဆိုနောက်တစ်ခေါက်ဖတ်ပြပြပါမယ်နောက်တစ်ခါပုံမြင်ပြောပြပြပါမယ် Okay the story the title of the story is Greedy Boy Sam and Tron were identical twins they were so identical that even their mother found it difficult to distinguish one from the other, at least during their initial days on Earth. However, they were very different from each other when it came to everything other than their appearance. Sam had no friends, while Tom was a great friendship maker. Sam loved sweet, but Tom loved spicy food and detested sweets. Sam was mommy's pet, Tom was daddy's pet. While Sam was generous and selfish, Tom was greedy and selfish. As Sam and Tom grew up, their father wanted to share his fortune equally amongst them. However, Tom didn't agree, and he argued that whoever proved to be more intelligent and strong will have to get a bigger share of the wealth. Sam agreed. Their father decided to organize a competition between the two. He asked the two sons to walk as long as they could and return home before sunset. The wealth will be divided in proportion to the distance covered. As the rule of the competition, they are not permitted to carry awards to keep track of the time. The following day, Sam and Tom set out to walk. It was a rather sunny day. Sam walked slowly and steadily. Tom sprinted as he wanted to win the race and also with a greater portion of his father's wealth. Sam knew that it would be ideal to walk as far as possible from home till noon and to come back home, as it would take the same amount of time to walk back home. Knowing that, Sam decided to turn back for home as no sort as and also he reached home on time. However, Tom, with his greed to earn more wealth, did not try to return home even after midnight. He walked twice as long as Sam did, and thought he would still be able to return home before sunset. He hurried back when he saw the sun turn orange. Unfortunately, he could not even make it halfway home when the sun started to set. Slowly, darkness engulfed his path, and he had to drag his tired feet back home. He had lost the race only because of his greed. Greed leads to loss. All right. Already finished for the second round. So, ဒီနေ့တော့မိပြပါမယ် All right. ဆရာမကနှစ်ခေါက်တော့နောက်ထောင်ပြီးလဲရရေးထရကိုနည်းနည်းလောက်သဘောပေါက်လိုက်ဟာဒီဟိလားဟိုပဲဒီပုံပြင်ကအစအကြောင်းကိုပြောထားရရဲဆိုရဲလူအစနှစ်ယောက်ပါရဲဆိုတာမျိုးလေးပြောလို့ရရဲကိုကြားလိုက်တဲ့လောက်စကလုံးတိကိုပြောပြပြီးလို့ရပါတယ် Greedy Boy. The title of the story is Greedy Boy. All right, it's the greedy boy. Greedy boy made လောဘကြီးတဲ့ကောင်ကလေး yeah. So, did you realize that
first line ပထမဆုံးစာကြောင်းကိုသဘောပေါက်လိုက်ပါလားပထမဆုံးစာကြောင်းမှာ ပထမဆုံးစာကြောင်းကိုတော့မသိရပထမစာပိုင်းလို့ဆိုတော့ okay ဒီမှာတချို့ကတကြားလုံး yeah someone said someone spicy food yeah ဟုတ်ပါရဲ့တကယ်လို့ဒီပါလေးလေးပါပါရဲ့နော် okay some had no friend 嗯 နောက်သူဘာကတာနေရောက်ကို maybe တော့ private တခုလုပ်ဖို့သူဘာကဆုံးဖဲလိုက်တယ်ပေါ့ yeah နဲ့တာနေရောက်ကိုခေါ်ပြီး private စေမီစေကန်တွေကိုပြောတယ်အဲ့မှာကတော့တယောက်ကအချိန်မင်း reach home on time အချိန်မင်းရောက်တယ်ပေါ့အချိန်မင်းရောက်တယ် on time ဆိုတော့ yeah okay နောက်တစ်ယောက်ရှိပါလားနောက်တစ်ယောက်တော့ပြောပြ တယောက်ကတော့ had lost the race only because of his weight yeah okay နောက်တစ်ယောက်တော့ပြောပြပြီပါပုံမျိုးရော ဟုတ် နားလေဒီလောက်လေးပြောပြပါဟုတ်ကဲ့ပါ နားလေစားတော့မဟုတ်ပါကိုကရလိုက်စားလုံးဒီပါလေ okay okay ပြောပါ ဟုတ်ဒါတိုက်တကကြောက်ရ greedy ပိုင်းတော့ဖာကြီးကောင်းလေးပါပါနဲ့တန်းနေရောက်သူ့ဆောင်လို့တော့ကောင်းလေးပါတယ်နောက်ပြီးသူ့ဘာတွေကပိုင်ပွဲចောင်းပါတယ်ပဲ competition ဆိုပြီးကောင်းလေးပါတယ်နောက်ပြီး orange ဆိုပြီး orange လေးပါပါတယ် orange ဒီ brown လေးသူ brown လေးဆိုပြီးပါတယ် he saw ဆိုပြီးဘယ်လိုမလဲရေလောက်တော့ကြလိုက်ပါတယ်ဆုံးဂါကနာတော့ကောင်းမသိလိုက်ပါရောက်ကျွန်တော်ပါလေ okay ရပါတယ်ကဲနောက်တစ်ယောက်ပြောပါ ကောင်းစင်ကတော့ greedy boy yeah Sam နဲ့တွန်ဆိုပါလားမသိနှစ်ယောက်ပါ okay correct Sam ဆိုပါလေ friend မရှိပါလေ there's no friend အပြီးကြတာ Sam ကကြကြီး sweet story အစစတီကိုကြိုက်ပါရဲ့လေကျွန်တွန်ကကြကြီး spicy food ပါရဲ့ series အစစတီကိုကြိုက်ပါရဲ့တဲ့ဒီကအဖတ်တွေကကတော့ပါအဖားတွေကနေပြီးနှစ်ယောက်က private တခုရှာဖို့ပါလေနေမဝန်ခေါ်အင်ကိုရာဖို့ပဲမျိုးနားလေလိုက်ပါတယ် yeah တန်ကကြကြီးနှင်းကိုနဲ့ပုံမှန်လောက်ပါလေသူက April ပါဖို့အရှင်ကိုသိနေရပဲဆိုလားမသိပါဒီတောင်ကကြကြီးပဲလောဘတကြီးနဲ့အရင်လောက်ပဲလို့ညောက်လောက်လို့အင်ကိုမပြန်နိုင်ရပါလေဒီသူတို့လီမနေဇာနီဗီလီမော်ရမပရောက်ခေါင်အင်ကိုရာဖို့နေမဝန်ခေါင်ပါရောပါလေဒီတောင်ကနေပြီး private ကိုရှုံးလာပါလေလေဇာကောဆိုရင်သူလောဖာကောင် private ကိုရှုံးလာရတယ်ရောညွှန်နာလေးလိုက်ပါ okay you can cover most part of the stories great job so မြင့်မြတ်ညီမပြောပြပါကိုနားလေဒီလောက်ပြောပါဟုတ်လား ကောင်းတယ်လောက်နိုင်ပါ ရပါတယ် ကျောင်းကိုလောက်ရကျောင်းကိုကျောင်းကကျောင်းကိုလောက်ရဆိုတော့ပဲသူဖတ်တဲ့ကလာနေပြောကျောင်းကိုလောက်လို့ပြောတယ်ဒီပါဝါစကူကလည်းအပြီးတော့သူပဲဟောအိမ်ကိုပြန်လာရင်ပြောခလိုက်ပါတယ်နေ slowly နေပြေးစားနေတန်မာဆိုလေးပြောလိုက်ပါဆန်ဒေးပိတ်ရာဒီလေးတော့ပြောလိုက်ပါအပြီးတော့ idea နောက်ဆုံးပိတ်ကဘကောသားလေးတော့ကောင်းပြီမပြောလိုက်ရောကြည့်ပဲနောက်နေလိုက်ပါဆာမကြီး okay ကျောင်းကိုလောက်ဆိုဒီအကျောင်းကပလာစတီ yeah great job so နောက်တစ်ယောက်မိခဲ့ပါမယ် on point 2ပြောပြပါ on point 2 are you there on point 2 okay we cancel win cancel Yeah. okay so tell me how do you understand about the story The title of the story is Greedy Boy. yeah 哪里来说个加给了个？当你上么西吧呢？every day 呢，说说啥的 sweet and spicy food and 然后这个，every day 呢，哪里来这个？a big price 高吧呢？big price 高啊。orange ကိုနားလည်လိုက်ပါ
Then now so much available to love kilo. Okay. Okay. Great job. So, Union Line. Union Line, are you there? Yes, dear. Okay, so tell me how you understand about the story. ပုံမှန်ထဲမှာနေပြီးသားရေကောင်းရှင်2ယောက်ရေမျက်ရှိသူ agree လူကြီးတယောက်ပါပဲလူ3ယောက်ပါပါမလဲ ရေကကောင်းရှင်2ယောက်ကြာလို့ရှိဆောင်းနဲ့တောင်ကိုတွားလိုက်ပါတယ်ပြီးလို့ရှိရတဲ့ကောင်းရှင်2ယောက်ကနေပြီးသားရေသူညီနဲ့ group တဲ့ share အများကြီးရှိရတယ်မျိုးတွားလိုက်ပါတယ်ပြီးလို့ရှိနောက်ထပ်ကလိုက်စကားဟို primary account ပိုင်းနော်သူဖတ်တရားလုပ်ပြီးတဲ့ primary account ကလိုက်ပါတယ်ဒီရ primary မှာနေပြီးသားတောင်ကရှုံးဟာပါတယ်15အနိုင်ပါရှိထားတယ် If she has come to new one line, so be that among 2 phone lines, with the miracle and some. Okay, yeah, great job. So, So, Halloween, following day, yeah. Okay, great job. Someone didn't go thing, someone. Yeah, tell me how you understand about the story. Yes. Or Senate was real or Yoshi this Yoshi do it. Now here. I mean, who are Jama Sama Jay or Saga Jay or the girl only okay, little did you and I real. Don't let me, yeah, or somebody full. Okay, no, the girl. Be or my don't my jay or Bangisha here or Sama jay, Bangisha he, you viewer. Okay, yeah, that's great. So, okay. Yeah. Sabe he got us today. Yes. Okay, Joba. ตอนนี้ရှိပါရဲ့ตอนนี้ရှိလို့ပြီးရနှစ်ယောက်ဆိုနေပြီးတရားနေပြီးမတူကြည့်ပြရလို့ကြလိုက်ပါရဲ့ပြီးခုနက bro ပါနေပြီးတရားကနေပြီးအမလို့စိတကလုံးကိုနေပြီး cry ဒီဘယ်လိုကြလိုက်ပါ Okay. ဒီမှာ private တခုချ private တခုချပါလို့ကြလိုက်ပါပြီးနောက်ဆုံးကနေရတာပါရ All right. Okay, ဆရာမလူတော်တော်များများကိုလည်းမြည်ပြရဆိုတော့ပုံပြတစ်ပုဒ်လုံးကိုလည်းရှုံပြီးလို့ခါတိလိုက်ရတော့ပါနောက်တစ်ခေါက်ဘုသားဟာလေးပုံပြတစ်ပုဒ်နဲ့ပဲတင်ပါမယ်ဒီကကြားတဲ့ခါဆရာမ group ခွေပြီးလို့ခါကိုအရှင်းရှင်းတိုင်းမြင်ပြပါဒီလိုခါမှာပုံပြအကြောင်းကိုပြောပြခဲ့ပါနဲ့ဒီနေ့ခါတော့လူတိုင်းကိုမိလာပါရဲ့ကဲဟိုပုံပြတစ်ပုဒ်လုံးကိုကြည့်ပါမယ်ဆရာမ screen share ပေးပါမယ်မေခွန်းရှိတီပါပါရဲ့နော်ရေးမေခွန်းရှိတီကိုတော့ဒီအထင်းမှာလူတီအားလုံးဖြေလို့ရအောင်ဆရာမနာမည်နဲ့ခေါ်ပြီးမိပြီးလာပါမယ်အဲ့ဆိုတချို့အကြလို့ခိုင်မြင်နေတချို့အကြဖြေနေဆိုလို့ခိုင်ဟိုအတန်းထင်းမှာလုပ်တဲ့ activity တွေမှာညံ့ပါဝင်ပြီးမှပဲကိုယ့်ရဲ့အင်္ဂလိပ်စာတူတက်မှုကဟိဖို့ပါနော်ဒါဖြစ်လို့အားလုံးသူလုပ်လို့ရအောင်ဆရာမကိုယ်တိုင်ပဲနာမည်ခေါ်ပြီးတော့ပဲလုပ်ပြီးပါမယ်ကဲ screen ကိုမြင်ရတဲ့အခါပြောပါနော်မရပါ နား โอ ပါ เค လေ နိုင်ရပါ နားပါရ One near the same. yes မာတိပါ ပါရ โอเคဆရာမနည်းနည်းစောင့်ပြီးပါမယ် မနာပါဆို ရပါရနော် မာတိပါ ပုံပြေကတော့အောင်သူက greedy one လို့ပြောလာပါရဲ့ဟုတ်ပါရဲ့မြန်မာရဲ့အောင်သူတစ်မှတ်ပါ greedy one the title of the story is greedy one အဲ့တော့ဆရာမပထမဆုံးစာကြောင်းကိုဖတ်ပြလာပါရဲ့ Sam and Tom were in identical twins identical ဆိုတာကထပ်တူကြဟာ identical ဆိုတာကထပ်တူကြဟာပါဒီဟာကိုယ့်ဘာသာကိုစာအုပ်ထဲမှာစာလုံးပေါင်းအနေနဲ့မှားထားပါပုံပြေတစ်ပုဒ်လုံးကိုတော့ဆရာမgroup ထဲမှာပဲပြန်ပြီး share ပြလိုက်ပါမယ်ပုံပြေတစ်ပုဒ်လုံးရင်းနေဆိုလို့ခါအချိန်ကြာတော့ဖို့လို့နော်စာလုံးပေါင်းတွေမှားထားလိုက်ပါ Sam and Tom were identical တဲ့ Sam နဲ့ Tom ကနေပြီးရဲ့ဒီကရုပ်ရှင်တူတဲ့ identical ဆိုတာကထပ်တူကြဟာ twin ဆိုတာကအမွှာ Sam နဲ့ Tom ကရုပ်ရှင်တူတဲ့အမွှာလေးဖြစ်ပါရဲ့တဲ့ကဲ participant တွေက
Wang Sanwei. Wang Sanwei. Okay. Who were identical twins? Who were identical twins? Sam and Tron were identical twins. Where am Hoba? Wherever. Oh, wherever. Okay, bien soba. Sam and Tom were identical twins. Sam and Tron were identical twins. Twins. Twins now my S than TV one. Okay. Twins. What were Sam and Tom? What were Sam and Tron? Sam and Tron. Oh, wow. Sam and Tron were identical twins. Yeah, who were identical twins? But two identical twins le. Sam and Tom ga bale so tu ye dima bithada aphe tai then phir lai ya ba. Yeah, okay, great job. Okay, so now sa yon taku set la ba me. They were so identical that even their mother found it difficult to distinguish one from the other, at least during their initial days on Earth. They were so identical. Theory alonha the hour theory ha yod art to nigae. There are some so that's what I don't go by. So identical that would be yo to learn at a job of mother. Even their mother through a mirror found a difficult found a difficult solution to distinguish haga one from the other. The Yako, a shot Yawa, Quishabo address, the Yanet Yaw Quishabo address. So yeah, a medama, you to learn that a cat at least during their initial days on Earth, a nation to do yet take a palm yama, but I'm also starting kid near dreamana to do yet amiga to do nayago, Diana Diao Quishabo, a cat kaya elujaza. Do you Muisa I say mother do amiga do you now Moquin like Carlo Johai? Ocean to Agilo, Dua, Akilia, Dua, and Milis or Moquin and Carlo Joy. However, having met, they were very different from each other when it came to everything other than their appearance. Having met, they were very different through the Niaga a young Wasaba, difference from each other. From each other, when it came to everything. Other than their appearance. So this sentence complex sentence di power complex sentence sentence like don't go bomb the sentence the young the no loss in my go who what knowledge down my yellow assimilation my people I met they were so identical that so that's why now by grammar they were so identical that even their mother found it difficult to distinguish one from the other. At least during their initial days on Earth. At least during their initial days on Earth. They have a same Yapola, Niabiabola. A shame Yaboba. These are young the Kulonga, same Yabona, at least during their initial day on Earth. The Hajalu Kaisia was so tired of the hand, don't have. You to learn at Rajamolo, so take it lays on you or that year now must send us to TV. Okay. However, having met, they were very different from each other. Each other's when it came to everything, it came to Sohaga, it ma a day in Mahiva.
တခြားအရာတိနဲ့ရှင်လာတဲ့အခါမှာလို့ပုံမျိုးလေးဒီဆရာမရောဘာသာပြန်ရရဲ့ when it came to everything ဒါပေမဲ့တခြားအရာတိနဲ့ကြည့်လိုက်လို့ရိခါကေ other than their appearance ဆိုတာကရုပ်ရည်သူတို့ရဲ့ရုပ်ရည်အပြင်အခြားအရာတိရှင်လာတဲ့အခါမှာကြာတော့သူတို့နှစ်ယောက်ဟာတယောက်နဲ့တယောက်တအားကိုဝေပြားလွှမ်းပါတယ်ဆိုပြီးပြောထားတာပါ okay ဆရာမတို့ဒီမှာquestion တခါ okay ပြန်ပြောပါ မမ CAME okay wait okay မေးခွန်းတစ်ချက်လောက်ပြန်ပြောပါခုနကလေအတန်းပြတ်တောက်ဖြစ်နေလို့သိချာမကြလိုက် King ကိုနေပြီးအစံလေးပဲ King ပါ team ကကြာလို့ခိုင်ဆီယမ come yet back to ပါဒီပုံကြီးကအတက်ကအကြောင်းအရာကိုပြောထားတဲ့အတွက်ကြောင့်မို့လို့ဒီပုံကြီးမှာဆီယမက past tense ကိုပဲသုံးထားပါတယ်ဟောပါလားဆီယမဒီမှာ it came to လို့ပြောတဲ့အခါမှာဆီယမသူလာတဲ့အခါမှာလို့ came to everyday အရာအလုံးကိုလာတဲ့အခါမှာလို့ပြောလို့များတခြားအရာဒီကိုကြည့်လိုက်တဲ့အခါမှာလို့ဘာလို့ပြန်ရရင်ဆီယမတခါတည်း ဟုတ်ပါတယ် ဒီကြဘာသာပြန်လို့မရပါပုံပြအလိုက် when it came to everything other than the appearance ဒီရုပ်ရည်အပြင်တခြားအရာဒီကိုကြည့်လိုက်တဲ့အခါမှာတော့ဒီတို့နှစ်ယောက်ဟာတယောက်နဲ့တယောက်တအားကိုကွာခြားရေးဆိုပြီးပြောတာပါဆိုတော့မနှင်းမို့လိုက် where Sam and Tom saying to each other when it came to everything where Sam and Tom saying to each other when it came to everything မေခွန်းနားလည်အောင်ကြည့်ပါဆရာမဒီဟာတစ်ခါတည်းထပ်တူကြအောင်မိထားမှာမဟုတ်ပါပုံမျိုးနားလည်ပြီးမေခွန်းကိုနားလည်အောင်ကြည့်ပါ where Thomas Sam and Tom seemed to each other when it came to everything စံတဲ့ဆိုတယောက်ကိုတယောက်လည်းပဲလေအခါရာဒီမှာဆိုလို့ရှိခဲ့ဒါနဲ့တယောက်တူလာလို့မင်းစား yeah တူလားဆရာဒီဟာမှာ WH question လား yes no question လား question ကို yes no yeah yes no question နဲ့ yes no question မှာကြည့်ပါ where Sam and Tom same Sam နဲ့ Tom ကတူလား to each other same to each other တယောက်နဲ့တယောက် when it came to everything တခြားအရာဒီမှာတယောက်နဲ့တယောက်တူလားလို့မြင်ဟာ so yes or no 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 Sam and Tom were not same to each other when I was နောက်ကကြောက်ကောင်းတော့ဆယ်လို့ပြရပါမလား okay ကြောင်းလုံးကိုဆက်လို့ဖြေပြီးလို့ရပါတယ် yes no question မှာဆိုလို့ခိုင်ဆရာမ yes နဲ့ no ပဲဖြေပြီးရရင်နော်ဟုတ်အဲ့တော့တိုင်းပါ okay so ဒီရှင်းကခုနရှင်းပြလိုက်တဲ့နှိုက်ကိုအလုံးသူရရအထင်ပါတယ်ဒီဟာမှာနားမလည်ဟိဆရာမတို့တစ်ခါလေးပြောပါ okay မဟိရတော့ထင်နော်အဲ့တော့ဆရာမတို့ဆက်ကြည့်လာမယ်ကဲပထမဒီမှာလာရပါအတိုးရှိကြည့် Sam had no friends why Tom was a great friendship maker Sam had no friends Sam တငယ်ချင်းဟိလားမဟိလားရှိပါ မရှိပါ မရှိပါ Sam did not have friends လို့မရေးဘဲနဲ့ဆရာမတို့ဒီနောက်ရက်ရှိမှာ note ထည့်ပြီးကြတယ်ဒါကို negative လုပ်လို့ရရင်နော်ဥပမာအဖြစ် I have many I ရောဆရာမအငင်းဝါကြလုပ်လို့ဟိခါလေ I don't have many ဆရာမတို့ don't ရော doesn't ရောမသုံးချတဲ့အခါမှာ I have no many လို့မသုံးလို့ရရင်နော်နောက်ရက်ရှိမှာ note ထည့်ပြီးလို့ဟိခါလေဆရာမတို့က sentence ကို negative ပြောင်းပြီးလို့ရရင် Sam had no friends spin 1နေလားဟုတ်လား1နေရလား spin က ဟုတ်တယ်နော်ဟုတ်နေတာမဟုတ်ပါအကုန်လုံးမမြင်ရတာပါ live မကောက်တာလားမသိ ပုံလို့မြင်ရဆိုဆရာမတပိုင်းရှည်ဖြတ်ထားတာပါတခြားတို့မြင်ရပါလားဆရာမပြသလား မြင်ရပါတယ် မြင်ရပါတယ် နားပါတယ်ဆရာမ အဲ့ဒါဟိကိုအဝိုင်းလေး ကဲ
ကဲဘာလဲပုံမြင့်တစ်ပုံလုံးကိုဆရာမနောက်မှတင်ပြီးမယ်နော်ဘလို့စင်မှာတော့ဒီပြောတဲ့ဟာကိုနားထောင်ပြီးတဲ့အခါမေးခွန်းတိဖြေခဲ့ပါတကယ်လို့ဆရာမရောကဒီဟာပဇာနဲ့ပြောလိုက်ပြီးလို့ဒီခါအမေအဖြစ်လို့စဉ်းစားထားပါပထမအဆုံးထဲလို့ဆရာမရောကဒီပုံမြင့်ကိုစာကြောင်းကိုပြပြီးလို့ဒီခါအမေအဖြစ်လို့ပါပါနော်ကဲတေချာနားထောင်တော့ကအတန်ရလို့ဒီခါရောရဖို့ထင်ပါရဲ့ဒီလိုခါပုံမြင့်တစ်ခုလုံးကိုတော့ပြန်တင်ပြီးပါမယ် Sam had no friends why Tom was a good friend great friendship maker great friendship maker ကိုစပင်းထားလေလေ ရှိမကလာကောင်းလေးဖေးရှိပါ ဝင်းနေတငယ်ချင်းဖွေးရှင် ဖေးရှိဆိုအကောင်းဆုံးတကယ်ရှိအဆဲဆုံးတကယ်ရှိ တငယ်ချင်းတွေအများကြီး မိုက်ခွေး ဘယ်ဖွေးနေတဲ့မှာ မိုက်ခွေးနိုင်ရဟုတ်တယ် Tom ကကြာ friendship maker friendship ကကြာလို့ခိုင်ဆရာမတငယ်ချင်းဆက်ဆံရေးကိုပြောဟာ maker ကြာလို့ခိုင် Tom ကလည်းမျိုးတငယ်ချင်းအများကြီးလုံးနိုင်ရလို့ပြောဟာနော်အဲ့တော့ Sam had no friends why ကိုဆရာမရောစင်မာတစ်ခုလုံးနေစင်မာလို့ဘာသာပြန်ရတယ် Tom was a great friendship maker Tom ကနေပြီးတငယ်ချင်းအများကြီးလုံးနိုင်တဲ့အချိန်မှာ Sam မှာကြတော့သူ့မှာတငယ်ချင်းမရှိပါတဲ့ဆိုတော့မေးခွန်းမေးပါမယ်မအေးခါ who didn't have friends Some didn't have friends who was a great friendship maker Tom was a great friendship maker so additional question နောက်ထပ်မေးခွန်းတစ်ခုက was Sam a great friendship maker Yes no Sam had no friendship maker and was it a great friendship maker ဆရာမ was နဲ့မြည်လိုက်ဟာပါ okay Yeah. thank you ပါ great job so နောက်တစ်ကြောင်းကိုကြည့်ပါမယ်နောက်ကကြည့်ပါမယ်နောက်တစ်ကြောင်းမှာဆရာမတို့ဒီ switch လို့ပြောလိုက်တဲ့အခါမှာတကယ်လုံးလို့ဘာသာပြန်ရဆိုတော့အရှိုအစားအစာတီလို့ဘာသာပြန်ရရင်နော်အဲ့တော့ Sam loved sweets but Tom loved spicy food and detested sweet ဆရာမ detested ဆိုတာကအရှို short ထားဟာအရှိုထုတ်ထားဟာဒီဟာဒီကိုပြောရင်နော် detested fat တို့ဘာလို့ဆိုလို့ခါလေအစီဖေးထားဟာလို့ဟာမျိုးဒီ Sam loved sweet but Tom loved Sam ကကြလို့ခါလေဆိုတဲ့အစားအစာတီကိုကြည့်ရဒါပေမဲ့ Tom ကကြတော့ spicy food အစားတီနဲ့ detested sweet ဆိုတာကလည်းအရှိုထုတ်ထားတဲ့အစားအစာတီကိုကြည့်ပါရဲ့တဲ့အဲ့တော့ question မြင်မြတ်သူOkay. Who loves sweets? Sam love sweet Who had a sweet tooth? ဆရာမတို့ဒီဟာမှာလေအရှိုကြိုက်တဲ့လူကိုI love sweet လို့မရေးမနဲ့ဒီဟာကိုတော့သေချာမှတ်ထားပါနော် speaking မှာလေ I love sweet I would like to eat sweet လို့မရေးနဲ့ I have a sweet tooth တို့ဆိုတာဆရာမဒီမှာပြော sweet tooth ဆိုတာကဆိုနေတဲ့သွားလို့မဟုတ်ဘူးနဲ့ဆရာအရှိုကြိုက်ရလို့ဘာသာပြန်ရည် I have a sweet tooth ဆိုလို့ဒီခါဟာအရှိုကြိုက်ရလို့ပြောဟာနော်ဆိုတော့ဒီဟာကိုမှတ်ထားပါ a sweet tooth သူက half နဲ့သုံးပါရေ half a sweet tooth ဆိုလို့ရှိရင်ခါရေးဆရာမကအရှိုကြိုက်ရလို့ပြောဟာဒီဟာကိုမှတ်ထားပါ Okay ပုံမြင်တစ်ခုလုံးကိုလည်းမမှားပါရင်နော်ပုံမြင်တစ်ခုလုံးကိုဆရာမနောက်ပြန်တင်ပေးပါမယ်ပဲညတူနောက်မေးခွန်းတစ်ခုပါ Who loves spicy food and hate sweet Tom loves spicy food and hate sweet Yeah Tom က spicy food ကိုကြိုက်ပြီးတော့ hate sweet ဆိုတာဆရာမ hate sweet ဆိုရယ်ဘယ်လိုဆိုတော့ detested sweet ဆိုတာကအရှိုထုတ်ထိုက်ဆိုတာသူအရှိုနဲ့ကြိုက်လေဒါကြတော့ hate sweet ကိုပြောရအောင်နော် Okay ဒီမှာကြည့်ပါမယ်နောက်တစ်ကြောင်းမှာ Sam was mommy's pet and Tom was daddy's pet pet ကိုဆိုပြီးဘာသာပြန်ဆရာမ pet ထိတ် အိမ်မွေးတလေးစအရှိအိမ်မွေးတလေးစပဲပဲ Sam ကတော့မမေရဲ့အိမ်မွေးတရိတ်ဆန် Tom ကတော့ဖေဖေရဲ့အိမ်မွေးတရိတ်ဆန်ဟုတ်လား အမေရှိုက်တော့မဟုတ်ပါလားဆန်ကအမေရှိုက်တော့ အမေလေးရှိုက်တော့ဘာတေချာရတော့ Yeah Sam was mommy's pet and Tom was daddy's pet ဆရာမရဲ့မှာ EDM တစ်ခုရှိပါတယ်ဒါကတော့ mommy's pet နဲ့သုံးလေးသုံးဟာတဲ့ t-shirt pet လို့လည်းရှိပါတယ်နော်ဆရာမရဲ့အရှိတ်တုံးမှာပြအတန်းထင်မှာအမြဲတမ်းဦးစားပေးခံရရင်လို့ဟာမျိုးလေးဆိုလို့ခါရယ် t-shirt pet လို့လည်းသုံးလို့ရရင်နော် Okay ပါဒါတော့ဘုဒ္ဓအနေနဲ့ပြောဟာပါ pet ကိုလို့ဟာမျိုးသုံးလို့ရပါတယ်
or in which case and in a hobby mommy's pad, daddy's pad, teacher's pad so we don't know. Some was mommy's pad and Tom was daddy's pad. So not a comment say was Tom mommy pad, was Tom mommy's pad. No. No. Tom was a Yeah, so was Sam daddy's pad? No. Sam was a daddy pad. So who was daddy's pad? Tom. Yeah, Tom was daddy's pad. Who was mommy's pad? Sam. Yeah, Sam was mommy's pad. Tom Sam so had a sentence go young so be ba Sam yes no question ma ja lo yikai wa yes no ဖြေလာလို့yikai တော့အဆင်ပြေဒါပေမဲ့ WH question ကြောက်လို့ပါဆရာမနည်းနည်းအဖြစ်တစ်ခုတွေပြောမှာမဟုတ်ဘူးနဲ့ဘာကြောက်တော့ကြောက်နည်းနည်းတော့ထပ်ပြီး tip ပြောပြတာကောင်းရင်နော်ဟို writing မှာကြားလို့ခိုင်တယ်ဆရာမယောကဟိုနည်းနည်း view ဆိုင်ရဟာတည်းဟိ speaking မှာကြားလို့ခိုင်လူတရား short ပြောရင်နဲ့ခါလေ yes no အချင်းလောက်ပဲပြောလိုက်ရင်ဒါမဲ့တကယ်လက်တွေ့မှာကြားလို့ခိုင်နည်းလောက် sentence ကိုနည်းလောက်ဖြည့်ပြီးပြောဟာပို့ပြီးကောင်းပါရဲ့ okay thank you ပါ okay ပုံမျိုးကိုဆက်ကြည့်ပါမယ် Why Sam was generous and selfish, Tom was greedy and selfish. Why Sam was generous? Sam are my generous ko tira lo hila. ရေကြီးတယ်ဝင် ရေကြီးဟာသူကကြားလို့generous ကကြားလို့ခါရေကြီးတိမ်မွေးဟာမျိုးရရောလုံးအားဟာမျိုးနိုင်နော် selfless ကကြားလို့ခါကျမ selfish ကကြားလို့ခါကေ Tom was greedy ကလောဘကြီးပြီး selfish ကတကူကောင်းဆန်ဟာရောဆင်မိုင်းက selfless ဆိုတာကတကူကောင်းမဆန်လို့ပြောတာအဲ့တော့သူကရရောပြီးလို့ခါကေတကူကောင်းမဆန်ကိုကျိုးမငှဲလို့ဘာသာပြန်လို့ရရင်နော် Why Sam was generous and selfless Tom was greedy and selfish Sam ကကြားလို့ခါကေလိုမျိုးရရောပြီးကိုကျိုးမငှဲတဲ့ဒီမဲ့တဲ့ Tom ကကြားလို့ခါကေသူကလောဘကြီးပြီးတကူကောင်းဆန်ပါရဲ့တဲ့ဆိုတော့စုမအောင် How about this? What kind of people was Sam? Sam was genius and selfless. Selfless, yeah. So what kind of people was Tom? Tom was greedy and selfish. Selfish, yeah. So imagine what kind of people are below လူမျိုးလဲဆိုတော့ဥပမာမဲ့သူကကျင်နာတတ်လားလှလားဒီလိုဟာမျိုးသူရဲ့ပုံစံကိုဆရာမပြောပြပြီးလို့ရရင်နော်ဥပမာမဲ့ကိုကမသိတဲ့သူတွေကများ Oh what kind of people is she what kind of people is he လို့မျိုးသုံးလို့ရရင် Okay နောက်တစ်ကြောင်ကြည့်ပါမယ် As Sam and Tom grew up their father wanted to share his fortune equally amongst them တော့ Sam နဲ့ Tom ကကြည့်ပြလာတဲ့အခါမှာတဲ့သူတို့ရဲ့အဖကနေပြီးကသူတို့နှစ်ယောက်ကိုသူရဲ့ပိုင်ဆိုင်မှုတွေကိုမျှမျှတတခွင့်ပေးရှင်ပါရဲ့တဲ့ grew up ဆိုတာ grew up to ပါ one က one ထရ to among ဆိုတာကကြာလို့ရှိခါရဲ့ Sam amongst them သူတို့ကြားထဲမှာဒီသူတို့ဆိုတာက Sam နဲ့ Tom ဖြစ်တဲ့သူသားနှစ်ယောက်ပါရဲ့နော်အဲ့တော့ as Sam and Tom grew up their father wanted to share his fortune equally amongst them Okay ရပါလားဆိုတော့မေးခွန်းမိပါမယ်ကျော်ထေဝဲ are you there ကျော်ထေဝဲရှိပါလား No oh my god Okay ကျော်စင်Johnson, are you there? Oh my god, no one. What are they doing? Okay, Zani Hinta, are you there? Zani Hinta. We cancel. Yeah. Yeah, oh my god, finally. So who wanted to share the words among Sam and Tom? Their father. No, you have to say completely.
Their father wanted to share the word. သိချင်မှာပါအကောလေး မြင်ရပါလား Okay အမှန် လိုက် ဆို မကောလို့ပါ Oh all right okay အမကဟာရဆရာမလေးကိုလည်းမတတ်နိုင်ပါ Yeah okay ဒီဟာဒီစာရောမြင်ရကြရလား Sorry မြင်ရရနော် Okay မြင်ရ မြင်ရ ပြော ပါ ပါ ရ မမြင်ရပါရဆိုတော့မြင်ရရဘာလို့မှလိုက်ပါမယ် however ဒါပေမဲ့ Tom did not agree ဆိုတော့သဘောတူလားမတူလား မတူပါ မတူ မ နဲ့ တူပါ Great and he argued that argue ဆိုတာကဆရာမညင်းခုန်ဟာမျိုးညင်းခုန်ရဆိုပြီးခါရဲ့ဒီမျိုးနည်းနည်းပြန်ပြောဟာပါရဲ့နော်တရားရလို့ဟာကိုသဘောမတူဘဲနဲ့သူကထပ်ပြီးလို့ခါပြန်ပြောဟာမျိုး he argued that သူကထပ်ပြီးညင်းခုန်ဟာရဲ့အစောညင်းခုန်ဟာလဲဆိုတော့ that ရဲ့နောက်မှာဆရာမရဲ့သူညင်းခုန်ဟာတဲ့အကြောင်းရလာမယ် whoever ဘသူပဲဖြစ်ဖြစ် proved to be more intelligent and strong prove to ဆိုတာကတက်တည်ပြနိုင်ခါရဲ့ဒါပေမဲ့တက်တည်ပြနိုင်ခါပါဆရာမနောက်မှာ adjective လာဖို့ထည့်ရကြမလို့ adjective ဟာ verb to be ရဲ့နောက်မှာလိုက်ရေဆိုတော့ဆရာမ to ရဲ့နောက်မှာက verb infinitive ကိုထည့်ရဖို့ထည့်ရကြမလို့ verb to be ရဲ့ verb infinitive က be whoever proved to be more intelligent ပို့ပြီးတော့ intelligent ဆိုတာက ကောင်းတော့ ညာ ရ ကောင်း ကောင်းပါ Okay intelligent yeah intelligent and strong strong ပဲပြန်ပါပါ ပြန်ပါ အာ ဒီဉာဏ်ကြွယ်ဝဉာဏ်ကောင်းပြီးလူခိုင်တန်မာတဲ့လူကပဲ will have to get သူကပဲ will have to get သူကပဲရလိုက်မယ်လို့ပြောရင် will have to get a bigger share ဆိုတာကကြာလို့ရခိုင်ပိုပြီးကြီးတဲ့ share ဆိုတာကကြာတော့ဆရာမဝေစုပိုကြီးတဲ့ဝေစုအစရဝေစုလေ of the word ကချမ်းသာကြွယ်ဝမှုသူရဲ့ချမ်းသာကြွယ်ဝမှုလေသူ့အဖရဲ့ချမ်းသာကြွယ်ဝမှုဆိုတော့ okay သူကခုနကနေပြီးလို့ခါခဲ့သူ့ရဲ့အဖကနေပြီးသူတို့နှစ်ယောက်ကိုညီတူမျှတူဝေပြီးရှင်ရင်ဒါပေမဲ့ Tom ကနေပြီးတော့လက်မခံပေနဲ့ပိုပြီးအသိဉာဏ်ကြွယ်ဝပြီးကတန်မာရဲ့လို့တက်တယ်ပြနိုင်ခါတဲ့လူပဲဒီချမ်းသာကြွယ်ဝမှုထေကနေပိုကြီးတဲ့ဝေစုတစ်ခုကိုရသိရင်လို့ Tom ကနေပြီးပြန်ပြောလိုက်ရဲ့တဲ့ဆိုတော့ပြန်ကြည့်ပါမယ် however Tom did not agree that and he argued that whoever proved to be more intelligent whoever ဘသူပဲဖြစ်ဖြစ် proved to be more intelligent ဝပြီးအသိဉာဏ်ကြွယ်ဝပြီး and strong တန်မာတဲ့လူကပဲ who have to get a bigger share of the world ဒီပိုင်ဆိုင်မှုရဲ့share ဝေစုပိုကြီးတဲ့ဝေစုတစ်ခုကိုရသိရင်လို့ Tom ကနေပြီးပြန်ပြောလိုက်ရဲ့တဲ့ကဲဆုမြတ်တို့ဟိပါလား yes teacher Yes, teacher. So did Tom agree? Did Tom agree? Tom didn't agree Yeah. So how did Tom argue? Tom argued that whoever proved to be more intelligent and strong would have to get a bigger share of the wealth. Yeah, great. So Tom ကနေပြီးတော့လက်မခံခဲ့ပါ but ဒါပေမဲ့ Sam agreed. Sam ကတော့လက်ခံခဲ့ပါရဲ့တဲ့ So did Sam agreed with Tom? ကဲတယောက်ဖြေပါ Did Sam agree? ဆရာမတို့ did Sam agree ဆိုတာကြတော့ခုနကပြောထားတဲ့ passage နဲ့နေပြီးခါရင်နောက်ကဆက်လိုက်တာဟာ Sam agree ဆိုတာကြသူက Sam ကနေပြီးလို့ခါရင်သူ့ရဲ့အဖနဲ့သူ့ရဲ့အဖပြောတယ်လို့မျိုးညီတူမျှတူဝေဖို့ဟာကိုသူတခုလေးမပြောခါဒါပေမဲ့ Tom ကနေပြီးခုနကပြောလိုက်ပြီးငါတို့တခုခုတက်တည်ပြရဖို့ဒီခါမှပဲတရားရောက်ကတော့ပိုပြီးများတဲ့ဝေစုတခုကိုရဖို့လို့ပြောလိုက်ဒီခါမှ Sam ကနေပြီးတဲ့ Sam agreed Sam ကနေပြီးကသဘောတူခိုင်းအဲ့တော့ဆရာokay မေးခွန်းမိပါမယ်နုနုရှိုဟိပါလား ရှိပါတယ် Okay, so did Sam agreed with Tom? Yes Sam did agree with Tom Yeah, Sam agreed so yeah, what did me lo na? Okay, now we can give up me. Their father decided to organize a competition between the two. Their father သူတို့ရဲ့အဖေက decided ဆုံးဖြတ်ချက်တစ်ခုချခိုင်း to organize ဆိုတာကစီစဉ်ဟာ a competition between the two သူ
သူတို့နှစ်ယောက်အတွက်မျိုးပြန်ဝေးတစ်ခုလို့ဖို့လို့အစီအစဉ်ခပါရဲ့တဲ့ he asks ကကြလို့ခိုင်ဆရာမဒီမှာမီးရေလို့မပြောရပါဒီခုလို့ဖို့တောင်းဆိုရင် thank you. He asks the two sons သူရဲ့သားနှစ်ယောက်ကိုတောင်းဆိုခါရဲ့ to walk လမ်းလျှောက်ဖို့အတွက် as long as they could သူတို့တတ်နိုင်တယ်သူတို့လုံးနိုင်တယ်များလမ်းမျိုး as long as ဆိုတာကရှင်းနိုင်တဲ့လောက်ရှိဆိုတော့လုံးနိုင်တဲ့လောက်လမ်းလျှောက်နိုင်တဲ့လောက်များများလျှောက်ဖို့ပြောရဲ and return home အင်ကိုပြန်လာရဖို့ For sunset ဆိုတော့ အမဝမေ နေမဝင်ခင်မှာအင်ကိုပြန်လာရဖို့လမ်းလျှောက်ရဖို့ဟာက to walk as long as they could သူတို့လမ်းလျှောက်နိုင်တဲ့များလမ်းလျှောက်နိုင်ဖို့အတွက်သူကပြောပါရဲ့တဲ့ဆိုတော့ကြည့်ပါမယ် so what did their father ask the two sons သူရဲ့အဖေကသားနှစ်ယောက်ကိုဗာမေးလိုက်တာလေမနုနုဆိုပဲပြန်ဖြေပါ their fathers နောက်တော့စလုံးကိုပါလားမသိ ဟုတ်ပါမေးခွန်းကိုတေချာနားလည်အောင်ကြည့်ပါ what did their father ask the two sons yeah yes their father asked the two sons to walk as long as they could and return home before sunset yeah so okay တရားမိနေပါမယ်ကိုမောင်ဆန်း ဟုတ်ကဲ့ပါ when did they have to return they had to return before sunset yeah before sunset နေမတိုင်ခင်နေမဝေးခင်မှာသူတို့ကတော့အင်ကိုပြန်ရောက်ဖို့ရောက်ရဖို့နော်ဒါပြန်ပွဲရဲ့စီးမြင်အရာပါokay ဆိုတော့နောက်တစ်ခေါက်မှာက the word will be divided ဒီပိုင်းဆိုင်ချမ်းသာဒီကြွားမှုတရားကြတယ် will be divided ဆိုတာဆင်မခွဲခြားလိုက်ဖို့ and proportion ကကြလို့ခိုင်ဆရာဒီမှာအရှိုးကြားခွဲခြားလိုက်ဖို့လို့ဘာသာပြန်ရပါတော့အစောမူတည်ပြီးအရှိုးကြားခွဲခြားရဖို့လေဆိုတော့ to the distance covered ဆိုတာကကြသူတို့ခုနမှာလိုက်ပြီးနေမဝဲခင်အင်ပြန်ရောက်ရပြီးတော့သူတို့လမ်းလျှောက်နိုင်တဲ့သူတို့လုံးနိုင်ခါတဲ့အကွာအဝေးလမ်းလျှောက်နိုင်ခါတဲ့အကွာအဝေးကိုမူတည်ပြီးရေးခါရယ်သူတို့ကကြတယ်ဒီပိုင်ဆိုင်ကြွားမှုတီကိုအရှိုးကြခွဲဝေပိုက်ဖို့လို့ပြောပြီးသားခုနသူရဲ့စီးမြင့်ထဲမှာကြရဲသူတို့လမ်းလျှောက်နေတဲ့များများချောက်ရဖို့ဒါပေမဲ့နေမဝဲခင်တော့အင်ကိုအရောက်ပြန်လာရဖို့ကြွားချမ်းသာမှုတီကိုဒီသူတို့လမ်းလျှောက်ခါတဲ့အကွာအဝေးကိုမူတည်ပြီးရေးခါရယ်အရှိုးကြခွဲပိုက်ဖို့လို့ပြောထားတယ်ဆိုတော့okay မအေးခိုင် Yes teacher how would the word be divided the word be divided in proportion to the distance covered yeah ဒီလိုလမ်းလျှောက်နိုင်ခါတဲ့ဟာကိုမူတည်ပြီးရေးခါရယ်အကွာအဝေးကိုဖေးချလာဖို့တဲ့ဆိုတော့ဒီမှာထပ်ပြီးလိုက်ရပါ as a rule of the competition ပြန်ပွဲရဲ့စီးမြစ်တစ်ခုအရာ they are not permitted to carry awards to keep track of the time they are not permitted ဆိုတာကကြတော့ဆင်မတင် passive voice နဲ့ရေးထားပါသူတို့ကိုခွင့်မပြုထားပါလို့ရေးဘာသာပြန်ရခုနကဒီမှာ passive voice နဲ့ရေးထားတာဆိုတော့ပြန်ဝေးရဲ့စီးမြစ်တစ်ခုအရာ they are not permitted ဘာကိုခွင့်မပြုထားရလဲဆိုတော့ to carry awards နိုင်တယ်လို့ဖို့အတွက်ဘာကိုနိုင်တယ်လို့ဖို့လဲ to keep track of the time to keep track of the time ဆိုတာကြဆင်မတင်အတွင်းလိုက်မှတ်ရဖို့ပါ trigger ကြလို့ခိုင်လမ်းကြောင်းလို့ဘာသာပြန်ရတယ် trigger လမ်းကြောင်း of the time အချိန်လမ်းကြောင်းဆိုတဲ့ခိုင်ဒီလိုမှာအစအချိန်ရှိရလေဥမာရဲ့နေဝင်လာရလားဒီလိုလမ်းလျှောက်ဟာကတော့များလာရလားပြန်လာရဖို့အချိန်နဲ့ဒီလိုဟာမျိုးအချိန်ကိုဒီလိုနည်းနည်းအချိန်နဲ့ပတ်သက်ပြီးလို့ခိုင်အမြဲတမ်းသိနေရဖို့အတွက်နိုင်ကိုဒီလိုတင်လောက်ခွင့်မပြုပါလို့ပြော trick of the time ဆိုတာကြလို့ခိုင်အချိန်စမဒီမှာ trick ကိုဒီမှာလမ်းကြောင်းလို့ပြောရရင်နော်အဲ့တော့ trick of the time ကြလို့ခိုင်ဒီအချိန်ပြောင်းလဲနေလို့ဘာသာပြန်ရအချိန်ပြောင်းလဲနေဆိုလို့ကဟိုအစရှင်ဟိရတယ် what time is it အချိန်ကိုအမြဲတမ်းသိနေဖို့အတွက်ဒီလိုဟာလာတဲ့အခါပုံမှန်အဖြစ်ဆိုလို့ခိုင်နိုင်ယူလိုက်ရဖို့ပါဒီမဝေးခပြန်လာရဖို့ဒါပေမဲ့ပြန်ပွေးရဲ့စီးမြင့်အရာနိုင်ယူလို့မရပါတဲ့ဆိုတော့ဒါကပြန်ပွေးရဲ့စီးမြင့်တစ်ခုပါကဲကျော်စံ are you there ကျော်စံ
Yeah, people are sleeping after listening to the story. Are you there? Yes, I'm here. Yeah, so what is the rule of the competitions? What is the rule of competition? So, the rule of competition is not permitted to carry a watch to keep the track of time. Yeah, so to keep track of time was a bit vale. There are what by a chain probably the people that a single thing would the mu Yeah, you a chain idea what a jalo kai. You this on lock him if you are. So the following days are now like the Yama so Yama now the Yama Sam and Tom set out to walk. Set out so start with your haba. Start to walk then such out kabai. It was a rather sunny day. So nya imo. What kind of day was it? It was a rather sunny day. Yeah, it was a rather sunny day. Sam walked slowly and steadily. Sam ကကြာလို့ခါရေ slowly ဆိုတာကဖြည်းဖြည်းလမ်းလျှောက်ဟာ steadily ဆိုတာကကြာလို့ခါရေပုံမှန်မြန်လိုက်နှိမ့်လိုက်မဟုတ်ဘဲနဲ့သူရဲ့နှုံးတစ်ခုကိုပဲထိမ့်သိမ့်ပြီးလို့ခါရေ slowly နဲ့ပုံမှန်တစ်ခုကိုရှောက်လာနေပါရဲ့တဲ့ဆိုညအိမ်ဝင်ပဲဖြစ်ပါ How did Sam walk? Sam walked slowly and steadily. Steadily. Yeah. Okay. So now we can give up. Tom sprinted as he wanted to win the race and also win a greater portion of his photo weight. Tom ကကြာလို့ခါရ sprinter ဆိုတာကစမကြီးတဲ့အခါမှာပုံစံမျိုးမျိုးရှိပါတယ် run နဲ့ပြီးကိုလားဥမာ jogging နဲ့ပြီးကိုလား sprinter ကကြာလို့ခါရစမတာတူပြေးရလို့ပြောတယ် marathon လိုမျိုးအများကြီးပြေးလာဟာမျိုးမဟုတ်သူကဒီလိုက်ပြန်တက်လိုက်ပုံစံမျိုးနဲ့ချိန်နိုင်ပါတယ်သူက sprinted လို့ထားကြမို့လို့ Tom sprinted as ကကြာလို့ခါရစမရဒီမှာ because နဲ့အထိပ္ပယ်တူပါတယ်တော့ကြောက်လို့ဘာသာပြန်ရရင် as he wanted to win သူကကြာရင် wanted လို့ရှင်းခိုင် to win the race ပြန်ဝေးကိုနိုင်ဖို့အတွက်နိုင်ရှင်းခိုင် and also win a greater portion of his father win ဒီခုနကပြောခဲ့သလိုပဲအနိုင်ရတဲ့လူကဒီတူဝါချမ်းသာမှုတိထဲကဒီပိုင်ဆိုင်မှုတိထဲကနေပြီးပုံများတဲ့ပမာဏကိုရဖို့လို့ပြောထားတဲ့ကြောင့်မို့လို့သူကပြန်ဝေးကိုနိုင်ပြီးလို့ရခါပဲသူ့အဖရဲ့ချမ်းသာမှုတိထဲကနေပြီးပုံများတဲ့ပမာဏဟာညံ့ညံ့လို့ရှင်းတဲ့အတွက်ကြောင့်သူကပြန်ဝေးကိုနိုင်ရှင်းခိုင်ရကြဖိတ်တော့သူက sprinted စပြီးကြီးလာခိုင်တဲ့ဆိုတော့တရားကိုမြည်ပါမယ်ကဲစပယ် are you there the bear is not there. Mommy. Yeah, okay. So how did Tom do? Tom. Oh. No, Tom blue look at Tom. Tom sprinted as he wanted to win the race and also won. No, you don't have to answer the whole sentence. မေးခွန်းကိုနားလည်အောင်လေးကြည့်ပါ Tom ဘယ်လိုလုပ်ခဲ့လဲဆိုလို့ခိုင် Tom ကဖြည်းဖြည်းနဲ့မှန်မှန်လမ်းလျှောက်ခါလားပြီးခါလားအဲ့လိုပဲဖြစ်ပါ ဖြည်းဖြည်းနဲ့မှန်မှန်လမ်းလျှောက်ခါဟုတ်လို့လား sprinted as he wanted so sprinted ကပြီးလဲရနေဖိတ်တယ် Yeah ပြီးဟာဆိုတော့ Tom ကပြီးခါဟာလားလမ်းဒီတိုင်းပဲပုံမှန်လမ်းလျှောက်ခါဟာလား breeze Yeah, so how did Tom do? Tom ဘာလို့ခဲ့လဲဆိုတော့ Tom sprinted ဒါဆိုပြရပါ so why did Tom sprint? Tom ကဘာလို့ပြီးခဲ့စပယ်လို့ပြီးခါအောင် Tom က အနိုင်ရရှင်လို့ No, you don't have to answer. Don't spring
The Prince rich had also went a greater position on his father's way. a greater portion of his father's wealth. Of Okay. his father way. Okay ပါ Okay အရင်စိတ်ပါနော်ကဲဒီဟာအနေနဲ့စာကြောင်းရှင်းပါမယ်စာကြည့်ပါ some knew that it will be ideal ဆရာမတို့ဒီမှာ idea ကကြာလို့ရခရဲ့ကြံစီလိုမျိုး idea နဲ့တော့တူပါရဲ့နော် idea နဲ့တူပါရဲ့ it will be idea ဒီဟာတော့ကြံစီတစ်ခုဖြည့်လိုက်မယ်တဲ့သူ့အဖရဲ့အတွေ့တစ်ခုပါရဲ့နော်it will be idea to walk as far as possible from home ဒီ idea ကြာလို့ရခရဲ့ to walk လမ်းလျှောက်ဖို့အတွက် as far as possible from home အင်္ဂါနေပြီးလူရခရဲ့ဝေးနိုင်တဲ့မြောက်ဝေးဝေးလမ်းလျှောက်ဖို့အတွက် as far as တဲ့အတွက်ကြောင့်မလို့ဝေးနိုင်တဲ့မြောက်ဝေးဝေး from home အင်္ဂါနေပြီးဝေးနိုင်တဲ့မြောက်ဝေးလမ်းလျှောက်ဖို့အစားအရှင်ထိလမ်းလျှောက်ဖို့လေ till no ဆိုတာကြတော့မွန်းတိရှင်ထိလမ်းလျှောက်ရဖို့တဲ့ and ပြီးလို့ရခရဲ့ to come back home အင်ကိုပြန်လာရဖို့သူကမနက်ပိုင်းသူရောဟာစားပြီးလမ်းလျှောက်လိုက်မယ်စားလျှောက်ပြီးရခရဲ့နေ့လေပိုင်းဒီမွန်းတိအရှင်ထိအင်္ဂါနေပြီးဝေးနိုင်တဲ့မြောက်ဝေးလမ်းလျှောက်လာရဖို့ပြီးလို့ရခရဲ့အင်ကိုပြန်လာရဖို့တဲ့နောက်ဆိုဆရာခုနပြောထားပြီးက s ရဲ့အဓိပ္ပာယ်ကတော့ကြောက်လို့ရရဲ့။ဒါကြောင့်ဖြစ်လို့ s ဟာ because နဲ့တူပါရဲ့။ as it will take the same amount of time to walk back home ဘယ်လိုဆိုလဲဥမာပြဆရာမရဲ့မနက်6နာရီကနေပြီးလမ်းစာ6လို့ဆိုပါဆိုမနက်6နာရီကနေပြီးလမ်းစာ6ပြီး12နာရီဒီလမ်းလျှောက်ဖို့ပုံမှန်နှုံးတစ်ခုနဲ့6လာလို့ရခရဲ့ရေးအကွာအဝေးကိုရောက်ဖို့အတွက်6နာရီစာကြာဖို့တယ်ရေးဟာကနေပြီးလို့ခါအင်ကိုပြန်လှည့်လာဖို့အင်ကိုပြန်လှည့်လာဖို့အချိန်မှာလေနောက်ထပ်6နာရီကြာဖို့ဆိုလို့ခါရေးဆရာမလီမဝေခင်မရောက်လာဒါနဲ့ਫਿਰသူကအချိန်ဒီသူလမ်းလျှောက်ခတဲ့ဟာကိုပြန်လျှောက်ပြီးလို့လမ်းလျှောက်ခတဲ့အကွာဝေးအောင်လို့သူကပြန်လမ်းပြန်လျှောက်ရဖို့တဲ့အင်ကိုရောက်ဖို့အတွက်ညဟာသူနေ့လေပိုင်းမှာတန်းပြီးဒီမွန်တိချိန်မှာတားပြီးပြန်လျှောက်မှပဲသူ့မှာအချိန်ဟာအတူတူထိတ်လောက်ဖို့တဲ့ရက်အကွာအဝေးကိုလောက်ဖို့အချိန်နဲ့ရက်အကွာအဝေးကနေပြီးပြီးခိုင်အင်ကိုပြန်လာတဲ့အချိန်နဲ့ကအတူတူထိတ်လောက်ဖို့တဲ့ဖြစ်ပါမယ် some knew that some ကသဘောပေါက်လိုက်ဟာကဒီပြောင်းဝေးကကြားလို့ခါ it will be idea ဒီအကျဉ်းစီတခုထည့်လိုက်မယ်တဲ့ to walk as far as possible from home till noon မွန်းတိချိန်အထိအင်ကနေပြီးဝိနေတဲ့မြောက်ဝေးလမ်းလျှောက်ရဖို့ and ဒီလိုကြီးခိုင် to come back home အင်ကိုပြန်လာရဖို့ဘာလို့လဲဆိုတော့ as it will take the same amount of time will take ဆိုတာကြလို့ခိုင် it takes ဆိုတာကြလို့ဆရာမကြာပါရေးလို့ပြောတာ it will take the same amount of time ကြာရှင်ကကြလို့ခိုင်အတူတူထိတ်လိုက်မယ်တဲ့ to walk back home အင်ကိုလမ်းလျှောက်ပြန်ဖို့အတွက်ကြာရှင်ကကြလို့ခိုင်အတူတူထိတ်လိုက်မယ်တဲ့ပြီးတော့သဘောပေါက်လိုက်ဟာကသူက Monday ချိန်မတိုင်ခဲ့တဲ့အထိအင်္ဂါနေပြီးဝုနဲ့တဲ့မြောက်ဝီလန်းရှာရဖို့ဒီလူကြီးခိုင်အင်ကိုပြန်လာရဖို့ဆိုလို့ခိုင်အင်ပြန်ရောက်ဖို့အတွက်သူ့မှာအရှင်ပမာဏအတူတူလမ်းပြန်ရှောက်ရဖို့တဲ့အတွက်ကြောင့်ဖြစ်ရတဲ့ knowing that ဒီဟာကိုသိပြီး Sam decided to turn back Sam ကနေပြီးဆုံးဖြတ်ချက်တစ်ခုချခိုင် to turn back for home at noon ဆိုအချိန်မှာလေ at noon ဒီ Monday ချိန်မှာပဲသူအင်ကိုပြန်လှည့်လာဖို့ဆုံးဖြတ်ချက်ခိုင်တဲ့ so ဒါကြောင့်မို့လို့ he reached home on time သူအင်ကိုနီမဝေးခင်အချိန်မီရောက်ခပါရဲ့တဲ့ကဲဒီစာကြောင်းမှာနားမလည်ဟိပါလားမရှိပါ okay so ဘာလို့တော့လဲသူကရှိရတော့မှာလားစနပါပါ to turn back for home to come back home to turn back for home အင်အတွက်ပြန်လှည့်လာခါဆရာ come back နဲ့ဆိုလို့ခိုင်တော့ဆရာမ home သုံးစရာမလိုပါ decided to come back turn back for home အင်အတွက်ပြန်လှည့်လာခါရဆိုတဲ့ကြောင့်ပါဆရာဒီဟာကြလို့ခိုင် why you ဟိုနော်home ကကြလို့ခိုင်မသုံးလိုက်ရရထင်ပါရောပုံပြေကို novel ထဲကတခါလေးထုတ်ယူလိုက်ဟာချိန်လို့ပါOkay ပါတခြားတော့ပြင်ကြည့်ပြပါမယ်turn back it will take a certain amount
Okay ပါ yeah for ကမထည့်လို့ရပါဘူး sorry ပါစာကြောင်းလေးမှားပါလားဟာလားပုံကြီးပဲမှားလာလို့မသိရကဲ turn back home ဆိုပြီးတော့ turn ပြီးပါရဲ့ yeah to turn back home at no knowing that ဆမ်ကကြလို့ခါရေအင်ကိုပြန်လာဖို့ဆုံးဖြတ်ချက်ရှာခါရေရန်ကြောက်ပြေလို့သူကအချိန်ကြီးပြန်ရောက်လာခါပါရဲ့တဲ့ဒီစာရုံးမှာနားမလည်ရဟိပါလားရှိပါဦး ပြောလိုက်တာဆိုတော့ yes အောင်ဆန်းဝင်း okay so what is the idea of the competition what is the idea of the competitionကဲမရပါလားဒီပြန်ဝင်ရဲ့ပုံစံဒီပြန်ဝင်ရဲ့စိတ်ကူကဆက်ထည့်လိုက်ပြအောင်တဲ့ what is the idea of the competition စိတ်ကူကပါလားအေးပုံပရနဲ့ပြပြပါလားနားစာတင်ဒီဟာနားထောင်နေပါရဲ့မလားစိတ်ကူသဘောတရားပြန်ဝင်ရဲ့သဘောတရားကဘာဖြစ်မှာလဲတဲ့ what is the idea of the competition yeah okay ပါမအေးခိုင် The idea of the competition is to walk as far as possible for home till noon and to come home it will take the same amount of time to walk back home. Yeah, idea of the competition အကြလို့ခါရဲ့ဒီဟာပါနော် to walk as far as possible from home till noon and to come back home as it would take the same amount of time to walk back home. Okay, ba? Okay, now question to Kuhi ba. Did Sam note about the idea of the competition and what he did? About the idea and he decided to turn back home at noon. So, sorry. Yeah. So, he decided to turn back home at noon. Yeah. So he reached home on time. Yeah. Reach on time. Okay, however, Tom with his greed. Tom with his greed to earn more work. And and many which is how we have will be losing, will be yashing the hamio. Tom to your low party net. Juamudu or pollution to your low party net. Did not try to return home. Did not try to Ajaro, Majusa Kaba, our Majusa Harris to return home. To return home, Saja, Ingo Pianlivo Majusa Kaba, even after the midnoon. Even after the midnoon Jalukai de Nileke Nua Jalukai Sam one day, midnoon Jalukai, 1 day a shame aroma de midnoon. Yeah, Jalukai, Saint Doku, Sama Nungo Uma Abje. Uma so. Saturdayကနေပြီးတနိုင်လောက်ထိတတ်မှရဆိုလို့ခိုင်ဆီယမရ7နှစ်လောက်မှာမျိုး midno လုံးဝကြောက်လို့ခိုင်အရှင်တခုဟိုတနိုင်လေးမဟုတ်ဘဲနဲ့လေသူမှ midno afternoon ဆိုပြီးလို့ခိုင်တဲ့အတွက်ကြောင့်မို့လို့သူက midno သူဒီ montation အလေလောက်ထိတ်လောက်ရတောင်ပါတဲ့သူကကြောက်လို့ခိုင်အင်ကိုပြန်ဖို့မကြိုးစားခါပါတဲ့အဲ့တော့ဆရာဒီမှာကြည့်ပါမယ် tom ရဲ့နောက်မှာကြောက်လို့ခိုင်ဒါ tom ဒါ subject ပါ did not try ကမှ verb ပါသူရဲ့နောက်မှာကြောက်လို့ခိုင်ဒါ tom ကိုပြောထားတာပါ Tom with his greed to earn more work ဒီပိုင်ဆိုင်မှုတွေကိုပိုလို့ရှင်တဲ့သူရဲ့လောဘတွေနဲ့ Tom ကတော့ဒီ midnoon ရောက်တဲ့အချိန်မှာတော့မှအိမ်ပြန်လှည့်ဖို့မလုပ်ခပါတဲ့
ဆိုတော့did Tom return home after midnight မင်းတို့ပြီးတဲ့နောက်မှာ Tom ကအင်ကိုပြန်လှည့်ခပါလားအောင်းသူပဲဖြေလိုက်ဖြစ်ပါ no no Tom didn't return home after midnight. Tom did not return home after midnight okay he walked twice as long as Sam did သူကတဲ့ Sam လမ်းလျှောက်ဟာရဲ့နှစ်ဆလောက်လမ်းလျှောက်ခပါရဲ့တဲ့ and ပြီးတော့ thought သူထင်ခါဟာက he could still be able to return home he would still be able to ကြာလို့ခိုင် CMI ကဒါ can ဆိုတဲ့ဟာမျိုးနဲ့တူပါရဲ့နော်ဒါမဲ့ CMI ဒီမျိုးဥပမာအဖြစ်the verb to a model verb သုံးလို့မရတဲ့နေရာဒီမှာ be able to အစားထိုးပြီးသုံးဟာမျိုးပါလုံးနိုင်ရေးဆိုတဲ့ဟာမျိုးနဲ့အဓိပ္ပာယ်ရပါတယ် he would still be able to return home သူအိမ်ပြန်နိုင်လိမ့်မယ်တဲ့ before sunset နေမတိုင်ခင်နေမဝင်ခင်မှာသူအိမ်ပြန်နိုင်လိမ့်မယ်လို့သူကတော့ထင်နေတုံးပါပဲတဲ့ he walked twice သူကလမ်းနှစ်ဆ၆ခါရေ as long as Sam did Sam လမ်း၆ခါရေလမ်းနှစ်ဆ၆ခါရေတောင်မှ and thought he would still be able to return home before sunset နေမဝင်ခင်မှာသူအိမ်ပြန်ရောက်နိုင်ဖို့သိလို့သူကတော့သူဟာသူထင်နေတုံးပဲတဲ့ဆိုတော့ how much long did Tom walk Tom walk twice as long as Sam did. yeah Tom walked as long as Sam did. yeah twice as long as Sam did ဆန်လန်းလျှောက်ဟာရဲ့နှစ်ဆလန်းလျှောက်ခပါရဲ့တဲ့ how did Tom think Tom ဘယ်လိုထင်ခလဲ translate ထင်ခ Tom thought he would still be able to return home before sunset. Before sunset. He would still be able to return home before sunset. he hurried back ဆိုတာကြာလို့ကသူအရင်လိုလာရဲ့တဲ့အိမ်ပြန်ဖို့အတွက် when he saw the sun turn orange when he saw သူမြင်လိုက်တဲ့အခါမှာ the sun ကနေပြီးတော့turn orange နေကနေပြီးတော့ခါခဲ့တဲ့အနေရောက်တန်းလာတဲ့လိမ္မော်ရောက်တန်းလာတဲ့အခါဆိုတာကြာလို့ခိုင်ဆရာမဒီနေဝေစားအချိန်မှာကြာလို့ခိုင်မျိုးနေမဝေခင်မှာဒီကလိမ္မော်ရောက်တန်းလာတဲ့ဟာကိုမြင်လာတဲ့အခါကြာလို့ခိုင်သူကအိမ်ပြန်ဖို့အတွက်လောလာပါရဲ့တဲ့အရင်လိုလာပါရဲ့တဲ့ so when did he hurry back သူကဆက်ရှင်မှာအိမ်ပြန်ဖို့အတွက်အရင်လိုခါရော He hurried back. He saw the sun turn orange. Orange ဟုတ်တယ်နေကနေပြီးလို့ခိုင်လင်းမအောင်တန်းလိုက်တဲ့အခါမှာပဲသူကအိမ်ပြန်ဖို့အတွက်အိမ်လိုခပါရဲ့တဲ့အဲ့တော့တရားဟာကသူအိမ်ပြန်တဲ့အခါမှာညနေဆောင်အချိန်လောက်ခီလောက်ပါနော်ဆိုတော့ unfortunately ဆိုတာကျတော့ကံမကောင်းစွာနဲ့လို့အဓိပ္ပာယ်ရည် unfortunately he could not even make it halfway home when the sun started to set he could not even make it halfway home ဆိုတာကြာလို့ခိုင်စမှာအိမ်ပြန်လမ်းရဲ့တဝက် halfway home way home ကကြတော့အိမ်ပြန်လမ်းသူကကြာလို့ခိုင် make it halfway home အိမ်ပြန်လမ်းတဝက်ကိုတောင်မှသူမလုံးနိုင်ခါပါတဲ့ he couldn't even make it halfway home when the sun started to set နေစဝင်တဲ့အချိန်မှာတော့မှသူကအိမ်ပြန်လမ်းရဲ့တဝက်တောင်မရောက်သင့်လို့အဓိပ္ပာယ်ရရင်ဆိုတော့ could Tom make halfway home when the sun started to set No. Tom could not make when the sun started to set. Could not even make it halfway home when the sun started to set. yeah so that the WH question la yes no question la Yes, no question. No question, ma'am. okay slowly the PhD darkness engulfed his heart and he had to drag his tired feet back home the PhD darkness ကကြာလို့ခိုင်အမောင်သူက engulf ကကြာကဝမ်းမြူလိုက်ရေလို့အဓိပ္ပာယ်ရတယ် or his path ဒီမှာ path ဆိုတာကလမ်းကြောင်းကိုပြောတာပါ WAY way နဲ့လေးဆင်တူပါရဲ့ his path သူရဲ့လမ်းကြောင်းတဖြည်းဖြည်းနဲ့အမောင်သူကဝမ်းမြူလိုက်ဆိုတာတဖြည်းဖြည်းနဲ့နေရာဝင်လောက်ခိုင်
you will not hide and he had to Siamayo dia had to saka have to yep bab to ba massive must na do dia ma tania he must yet bab to ba he had to drag saka to ya tai sway ya ba ye his thigh and feet သူရဲ့ပင်ပန်းနေတဲ့ခြေထောက်ဒီကို drag တိုက်ဆွဲပြီးတော့ပဲ drag his thigh and feet back home drag တိုက်ဆွဲပြီးပဲအိမ်ပြန်ခါရရဲ့တဲ့ slowly darkness engulfed his path and he had to drag his thigh and feet back home so who had to pull his thigh and feet back home who's John. so yeah yes Yes. Put his tire feet back home. yeah it's Tom ผมငါကြလို့ဟိခါကေသူကပြန်ဝေးမှာရှုံလာခိုင်နော် but he had lost the race သူကပြန်ဝေးကိုရှုံလာပါရဲ့တဲ့ only because of his greed သူရဲ့လောဘတိကြောင့်ပဲဒီပြန်ဝေးကိုရှုံလာရဲ့ greed leads to loss greed ကလောဘ leads ကကြလို့ဟိခါကေဥတီဟာ loss ကဆုံးရှုံးမှုလောဘတရားကနေပြီးရဲ့ဆုံးရှုံးမှုကိုပဲဥတီနေပါရဲ့တဲ့တော့ he had lost the race သူကကြ because နဲ့ရေးထားတယ်ဒါပေမဲ့ဆီယမ because နဲ့နောက်မှာ sentence တစ်ခုလုံးပါလားမပါနဲ့ his great ဆိုတာကဆီယမရဲ့ noun ပါအဲ့တော့ because ရဲ့နောက်မှာဥမာပဲ noun တစ်ခုကြောင့်ဒီဟာတစ်ခုကြောင့်ပဲ sentence တစ်ခုရေးစရာမလိုတဲ့အခါမှာ because ရဲ့နောက်မှာ of ပေါင်းပြီးလိုက်ရေ because of ရဲ့ဒီလိုဟာနောက်က noun တစ်ခုထည့်ပြီးလိုက်ရေသဘောပေါက်လားဟိုအပြည့်ဆရာမကတခါတလေမှာကြားလို့ခိုင်အကြောင်းပြချက်ပြီးတဲ့အခါမှာ sentence တစ်ခုလုံးကိုရေးစရာမလိုတဲ့အခြေအနေတည်းရဲ့ရေးအချိန်မျိုးမှာ noun တစ်ခုပဲရေးရဖို့ noun တစ်ခုကိုဖော်ပြရုံနဲ့လုံလောက်ရေးဆိုလို့ခိုင် because of ရဲ့သူရဲ့နောက်မှာ noun တစ်ခုကထည့်ပြီးလိုက်ပါဒီကရရပါနဲ့ဆိုတော့ who lost the race and why John lost the race. And because of his greed. because now why နဲ့ mean ခိုင် because နဲ့ဖြေရရဲ့ to နဲ့ဖြေရရဲ့ because he was greedy yeah because of his greed asဆရာမရော because he was greedy yeah he was greedy သူလောဘကြီးခလို့ပါလို့လည်းဖြေလို့ရပါ okay what leads to loss greed leads to loss It leads to loss. yeah greed leads to loss လောဘကြီးဟာလို့ပြီးဆုံးရှုံးတတ်ရပါတယ်တဲ့ဆိုတော့ပုံမြင်ကဒီလောက်ရပါတော့နောက်တစ်ခေါက်ဖတ်ပြရတော့အောင်သူနားလေးပြရထင်ပါတယ် okay so ပုံမြင်လေးကတော့ထားပါပဲရှင်လို့ဆိုပြီးတော့ဆုံးသတ်လိုက်ရပါSama. Yeah, greed lead to loss ရဲ့စကားစုပဲပုံစံမျိုးပဲမဲထောက်လို့ရပါလားဆိုလိုစကားပုံစံမျိုးပဲရပါတယ်ဆိုလိုစကားလိုမျိုးသုံးလို့ရပါတယ် greed leads to loss ဆိုပြီးဒီခိုင်သုံးလို့ရပါတယ်ဒါဒီအကြားလို့ခိုင်ဒီမှာဒီ greedy boy ရဲ့ greedy အကြားလို့ခိုင်ဆရာမရဲ့ adjective ပါ greed ကကြားရဲ့ noun ပါဒီနေ့ကတော့ storytelling ကဒီလောက်ပါ